Hi BB Family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေထုံးစံတိုင်းပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ22ရက်ညပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะဟုတ်ကဲ့ဒီညသတင်းလေးတွေတော့ကျွန်တော်ခက်တော်တော်လေးသွားခြင်းနေပါเนาะအဲ့တော့ဒီညသတင်းတွေမှာပါမလဲဆိုတော့ပထမဆုံးအနေနဲ့ဒီဘိုးကြီးညီမျိုးစင်ရဲ့ဒီMNDA ရဲ့ကြေညာချက်ပေါ်တုံ့တက်ထားတဲ့ဟာရဲ့တခြားတုံ့တက်ထားတဲ့အကြောင်းအရာလေးကျွန်တော်ကြည့်ကြမှာဖြစ်တယ်။ဒုတိယတပုတ်အနေနဲ့ကတော့ကျွန်တော်တို့ဒီ MNDA ကလာရှုမြို့ကိုတင်းတုံးကပေါ့နော်။မူကြီးဂိုထောင်နေနဲ့ဘီလီယံ15ဘီလီယံဘိုးပေါ့နော်။သူတို့ဒီ network ရရှိသွားတယ်ဆိုတဲ့အကြောင်းအရာတခြားအကြောင်းအရာလေးပြောထားတဲ့ video file ကိုကြည့်ရမှာဖြစ်ပြီးတော့နောက်ထပ်တပုတ်အနေနဲ့ကတော့ကျွန်တော်တို့ဒီဒီ NUG နဲ့ဒီ KU ဂျားတဲ့ကဆက်ဆက်မှုလေးတွေကိုပြောထားတဲ့ short tone ရဲ့ video file ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်။โอเคนาวซุนะปုတ်ก็တော့เนาะကျွန်တော်တို့ဒီထိုင်းနိုင်ငံနဲ့ဆက်ဆက်တဲ့အကြောင်းအရာလေးပေါ့เนาะအခုဆိုရင်ထိုင်းနိုင်ငံမှာတော်တော်လေးကိုဒီလူမျိုးရေးပေါ့เนาะထိုင်းမြန်မာမုန်တီးတော်တော်လေးခြေပြန့်နေတာဖြစ်တဲ့အပြင်ဒီမြန်မာလူမျိုးတွေရဲ့အကြောင်းတွေပိတ်တဲ့အထိပေါ့เนาะတော်တော်ကြီးခြေပြန့်ပြန့်ဖြစ်နေတာဖြစ်ပါတယ်เนาะဒီဗီဒီယိုတွေလည်းကျွန်တော်မကြာခဏတင်ပြပြီးဖြစ်ပါတယ်เนาะအဲ့ဒီအကြောင်းအရာတွေတစ်ဆက်ထားတယ်ဆရာသိမ့်မြတ်ရဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီဘိုးကြီးညီမျိုးစင်ပြောထားတဲ့သတင်းလေးတို့တစ်ချောင်းတော့ကြည့်လောက်เนาะမဆွေလေးကိုနှမဆရာလေးကြာတော့ခတာလေးနှမဆရာဖြစ်တယ်ကျွန်တော်တို့တော်လိုင်းပဲဒီဒီမှာဆန္ဒမြတာဝန်ကြီးထားဆောင်နေကြတဲ့တော်လန်တော်စတီစီမီတတတတူအလုံးကိုလေးစားကိုပြင်းနဲ့သူတို့တွေပြပန်းစင်းရဲ့ချက်တဲမှုနဲ့တော်လိုင်းရဲ့အချိန်ဒီချိန်မြင့်တက်လာပြီးတော့ဒီအောင်ပွဲအတွက်ကက်လာတဲ့ကာလပါပဲအခက်ခဲတွေတော့အများကြီးရှိမှာပါပဲအခုတချို့ကြားသိရတဲ့ရရချိုနဲ့သူတို့ထုတ်ပြန်တဲ့ကြေညာချက်ပေါ်မှာအခုတော့ကွဲပြားနေကြတာရှိကြပါတယ်။အဲကျွန်တော်တို့တွေကတင်းနားလေရမှာတိန်တောင်တပွဲမီးကျေဆွေနိုင်ငံကြီးနဲ့စီးရေးစစ်ပေါ်မှာကမြန်မာကြီးနိုင်ငံတစ်ခုကြားထဲမှာနေနေရတဲ့ကျွန်တော်နိုင်ငံဖို့ပထဝီနိုင်ငံကြီးကအဓိကချက်ချာကြာနေတဲ့ကာလမှာဒီမှာဘဝပွားပြီးအခြေအနေတွေကလူမျိုးဘာသာအသားရောပေါ်များများတောင်းဆိုပြီးအတူရှင်တွဲနေထိုင်ကြတဲ့ပြည်တော်စုနိုင်ငံတစ်ခုအနေနဲ့190ကျော်ကြာလာခဲ့တဲ့ဘီလင်းစစ်ကြီးရဲ့ကြက်ဒီအမွေကောင်းငွေဆိုးဒီအချင်းကြီးမျိုးမျိုးကြားရရမှာမလူဒေါ်လာရေကိုနီလန်မျိုးမျိုးနဲ့ချီကပ်ပြီးတော့ဖက်ဆက်ချမ်းဖက်အာနာရှင်စနစ်ကိုရှူတော့ပေါင်းစုံကဒေါ်လာတက်ခိုက်တယ်ထုတ်ထုတ်နေကြတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့အလွန်ကျူးပေါ့ကြားကြည့်ရတဲ့အကြောင်းအရာတစ်ခုနဲ့အနေကိုမြည်မူတည်ပြီးတော့တန်းပြီးအားတက်တာမျိုးတန်းပြီးတော့အားလျော့တာမျိုးမဖြစ်ဖို့လိုပါတယ်အဖွဲ့အစည်းဒီဒီရဲ့သူတို့ရင်ဆိုင်ကြော်လာနေရတဲ့အခက်ခဲသူတို့ရဲ့အနီးကပ်မှာရှိနေတဲ့ဒီ borderlandကြော်ပြီးတော့ကုံတွေရတာဖြစ်ဖြစ်ထောက်ခွင့်ရတာဖြစ်ဖြစ်ဒီသူတို့ရဲ့လူနေမှုစွာအတွက်ကိုအားကိုးပြီးကုထားတဲ့အနေထားတွေရတာဖြစ်ဖြစ်တစ်ခွင့်နဲ့တစ်ခွင့်ဟာအဲ့ဒီမူချင်းမတူပါဘူး AR တိုင်းကပြည်သူတွေနဲ့ဟိုးရှားမြောက်ကပြည်သူတွေနေတယ်နောက်တော့ခေါင်းဆောင်တွေအုပ်ချုပ်သူတွေအတွက်ရင်ဆိုင်ရတဲ့ခက်ခဲတွေနဲ့ရလက်ကောင်းကျိုးဆူကျိုးတွေရမတူကြပါဘူးဒါကြောင့်ကျွန်တော်တို့ပြည်သူတွေနေနဲ့ဘလို့ပဲဖြစ်ဖြစ်ဖက်စစ်ကြမ်းဖက်အာဏာရှင်စနစ်မြစ်ပြုတ်ရေးထိဖက်စစ်ကြမ်းဖက်စနစ်ကိုဖယ်ရှားပြီးတော့ဖက်စစ်အာဏာရှင်စနစ်မြန်မာပြည်မှာလုံးဝမပေါ်ပေါက်တော့တဲ့အခြေအနေမျိုးမျိုးကိုဖန်တီးနိုင်သည့်အထိကျွန်တော်တို့အတူတူရထန်ပြီးညီလန်ပေါင်းစုံကချီးကပ်ကြမှာဖြစ်ပါတယ်။ဥပမာအနေနဲ့ပြောရရင်တော့ကျွန်တော်တို့ရွှေတော်ဖျားမှာမဟုတ်ဘူးတည်းရှိတယ်ပေါ့။တောင်ဘက်မိုးမြောက်ဘက်မိုးအရှေ့ဘက်မိုးနောက်ဘက်မိုးမှုတွေအများကြီးရှိတယ်။ဘသူကဘယ်မိုးဥကပဲတက်တက်နောက်ဘက်မိုးကပဲတက်တက်နောက်ဘက်မိုးကပဲတက်တက်အဓိကတော့ဂုံးတော်ပေါ်ကိုရောက်ပေါ်ပါတယ်။ဆိုလိုတာကအားလုံးဟာကိုယ်ကြီးမှန်ခြင်းနဲ့ကိုယ်ရွယ်ခြင်းနဲ့တော့ပါနေကြပြီ။ကိုနေရစန့်ခြင်းပဲဖြစ်ရင်ဖြစ်နေမှာ။သူကနောက်ကတက်တာကိုကွာရှိရတက်တာပေါ့။အဲ့တော့မင်းနဲ့ငါနဲ့ဆက်ကျင်ပဲလို့ဖြစ်လို့မရအောင်ဒါမျိုးဥတည်နေတာအတူတူပါပဲဒါမျိုးနားလည်ပြီးတော့ကျွန်တော်တို့အားလုံးရင့်ကျက်မှုဒေါရကြီးမှုနဲ့အမျိုးမျိုးရှိရှိမေတ္တာရှိထားပြီးဆွဲဆောင်စည်းရုံးခေါ်ဆောင်မှုတွေလုပ်ဖို့လိုပါလိမ့်မယ်ဒါတော့ကျွန်တော်ကလာရှိုးမတိုင်ခင်ကဒီလောက်ကိုင်းကိုတင်းလာခဲ့တဲ့ strategy ရှိပါလိမ့်မယ်တော့မဟာဗျူဟာတွေညီဗျူဟာတွေအကမဟာဗျူဟာတွေရှိပါလိမ့်မယ်အဲဒါအောင်ကြည့်ပြီးတော့မှလာရှိုးရမခါကိုထပ်မံတင်ပိုက်ပြီးတဲ့အချိန်မှာထွက်ပေါ်လာတဲ့ညီဗျူဟာတွေတွေ့ရပါလိမ့်မယ်မဟာဗျူဟာတွေတွေ့ရပါလိမ့်မယ်ဒီချိန်မှာဒီလက်ကတက်ဖွဲ့ရဘလိုပဲစီရပြည်ခိုင်ရဆဲမယ်လို့ဘဒူရဲ့စိစက်ညီနိုင်မှုနဲ့ဘလိုသွားမယ်လို့ထုတ်ပြန်ကြဘလိုပဲထုတ်ထုတ်ဖက်စစ်တက်ကဒီဒီမနေ့ကရဲစစ်စစ်ဘုံလာချင်းလာတွေ့ရပါလိမ့်မယ်အဲဒီအခြေအနေတွေကိုရင်ဆိုင်ကြော်လောက်ဖို့ ER ဒီဒေါ်လာကြီးခေါင်းဆောင်ကြီးများကပါနတ်တင်ငွေခက်ခဲကြတိမှုပေါင်းများစွာကြားတဲ့ကအကျိုးစားရုပ်ကန်နေကြရတယ်ဆိုတာကိုကျွန်တော်တို့အားလုံးအပြန်လည်နားလည်ပြီးတော့စိတ်ခွန်အားလည်းအပြန်လည်ပေးပါအနာဂတ်တွေတိုင်ပင်စီလုံးပြီးတော့ဒီလိုကလက်တွဲဆောင်ရွက်နိုင်မယ်ခွင့်လန်းများအတွက်ကိုလည်းဒီရက်တို့ရက်ရှိစီမံကိန်းများနဲ့လမ်းကြောင်းကြိုးဆိုနှွေးထွေးကူညီမှုတွေပေးဖို့လိုပါတယ်ဒါလက်ရှိတည်ရတဲ့အခြေအနေလေးကျွန်တော်မှလုတ်ကဲမားတဲ့ဂျာတွေကကျွန်တော်တွေးမိတာလေးမျှော်ကြဖြစ်ပါတယ်ဒီကျွန်တော်တို့သွားပြီးအခုဆိုရင်စစ်ဆောင်စခန်းတွေမှာလူကြီးကမခံနိုင်တော့မနေနိုင်တော့ခက်ခဲရကြီးလေကြီးတဲ့မျိုးတော့မတူဘူးဆိုကိုမျိုးကိုရ
ဘလောက်ပဲမိုင်းနေထောင်နာထောင်နာဘလောက်ပဲလည်းနေချင်းနေပြင်မယ်လို့ချင်းချောင်းချင်းချောင်းဘလောက်ပဲလီချောင်းနဲ့လာချင်းမယ်ဆိုပြီးကျဲပြကျဲပြလုံးဝဂီးမဆိုင်တော့ပဲနဲ့ငါတို့ဟိုတင်းမထူးနေမထူးပေါ့နော်ကျွန်တော်ဒီတရားလုံးကအဲ့လိုဖြစ်လာပြီးတော့သူမျိုးပြပြန်လာတော့ကျွန်တော်တိုင်းသားတချို့တွေရဲ့ရင်ဖွင့်ပြောတဲ့စကားကိုစိတ်မကောင်းဘူးရကြားသိရပါတယ်ဘာလို့ဆိုတော့အရန်ကိုခက်ခက်ကြက်တဲ့စီးရင်နံပါတ်ပြီးတော့စားနေရခမလုံးမလောက်ကြက်တဲ့နဲ့ကြုံနေရပြီးဒီခွက်ရောက်နေတဲ့ပြည်သူတွေကကိုင်ကိုကိုင်စုပ်လေးတွေချပြန်လာနေပြီးတော့လေချောင်းကပြန်သွားတိုင်းသူတို့ကအေးစစ်စစ်ပဲမော်ကြည့်ကြတယ်တဲ့မော်ကြည့်ကြပြီးတော့ဘာချင်းချင်းဘာပြောကြလဲဆိုတော့တို့ငါတို့ပေါင်ငါးရတဲ့ဘုံနဲ့လာကျဲကျဲပစီတဲ့ပေါင်ငါးရဘုံတလုံးတလုံးကသိန်းထောင်ချီတန်နေလို့ကြားခုတယ်ပေါ့နော်တို့ရဲ့ဘဝနောက်ဆုံးကိုသိန်းထောင်ချီတန်တဲ့အရာကြီးနဲ့အမှန်တရားလဲဆိုဂုံစွာနဲ့တော့တေးသွားမယ်ပေါ့နော်တို့ဘဝတွေရန်ဆင်းရနေကြတယ်ဟုတ်ကဲ့ဖြစ်ရတာတင်းထောင်ကြီးကုံပြီးမှသုံးပြီးငါတို့ဘုံကျဲမယ်ဆိုလို့ပြုံပြုံကြီးတည်လိုက်မယ်ဆိုတော့ဒီလူတွေကလုံးဝအတိုင်းသားတွေဖက်ကဒီလိုသဘောထားမျိုးပြောင်းလဲသွားပြီဆိုတော့ကိုကျွန်တော်တို့ထင်ဟက်တည်ပြပါတယ်ပြည်သူတွေကကြောက်တရားမရှိတော့ဘူးတင်မထူးနေပြုတ်ပွားကိုလည်းရောက်သွားပြီဟင်းမထူးပါဘူးကွာဆိုတဲ့အခြေအနေကိုကြုံရပြီဒါဒေါ်လာရဲ့ညီကုန်းချင်းပါပဲအတူနည်းပြဆိုပဲအခုဖက်စစ်တပ်ဖက်ကဂျာပြဖမ်းပြရှိတဲ့အခြေအနေတွေကသူတို့ရိတ်ခါတွေလက်နဲ့ခရမ်းတွေလုံးဝခန့်ချောက်ပြီးတော့တရုတ်တာမကူရင်ဖက်စစ်မင်းအွန်လိုင်းဆက်ပြီးနလန်ထူဖို့အနေထားမရှိတော့ဘူးဆိုတော့အောက်ချီကလည်းနားလည်လာတယုတ်ကူပြန်ထူထားမယ်ဆိုရယ်ဘောကလည်းသူတို့ရှေ့ရောက်နေကြတယ်အခုဆိုရင်ဒီဖာပုံဘက်ကဗျူဟာတွေဆိုရင်ဘာဖြစ်နေလဲဆက်တွေ့ဆက်တရဘာပြန်ပြောနေမှလဲဒီကောင်ကိုဆန့်စားပါတဲ့ဒီခါကြီးမကူပေးနိုင်ဘူးတဲ့နေချောင်းကြောက်ရောအရာရောကဘာဘီးတွေအရာရောမင်းဒီင်းစီအခက်ခဲနေရောမင်းတို့ဆန့်စားပါတော်လိုင်းတက်တရဝိုင်းပါပေးဆိုသားပြီးဆိုဆန့်စားပါဆတ်ပါပါဆိုတော့ရှိတဲ့ရေကာကိုရေရှည်စားနိုင်လို့ရချွေတာပြီးစားပါအဲ့ဒါနဲ့အောက်ချင်ကဘာပြန်ပြောရအောင်လဲဆတ်စားပါဆတ်စားပါခဏခဏပြောလိုက်လို့အေးဆတ်စားစရာတော့မရှိတော့ဘူးတဲ့ငါတို့မှာတဲ့ဗါလဲငတ်တလက်ပြတ်တလက်ဆိုလို့ရခင်ကပြောလို့ရှိတယ်အခုကငတ်တလက်မစားတလက်ဖြစ်နေတယ်တဲ့ငတ်တရဲ့မစားရတဲ့ဒီနေ့ကငတ်တယ်မနေ့ပြန်မစားအောင်အဲ့လိုအချိန်ကြီးဖြစ်နေပြီဖက်စစ်တက်ကလည်းဖြူဖြာကြနေပြီလုံးဝရေကာလည်းဂုံးပြီးလည်းဂုံးချင်းနေစိုးနေနော်ရန်ကုန်ရေကာကိုတဲ့တဲ့ဘုံထဖို့အခြေအနေပဲကျွန်တော်တို့အခြေမှာအတေးသမားဆူလာတဲ့လူတွေတရားလဲမလုတ်ချင်မကန်ချင်အချင်းချင်းရန်နေဖြစ်အောက်ချင်မှာလဲဒီစားပါဆိုတဲ့ကောင်ကြီးအာနာပြနိုင်တဲ့အုတ်ချူဆိုတဲ့ကောင်ကြီးကရေတပ်ဖွဲ့တွေဝတ်တိတ်ဆက်ကလူပြီးတော့ချင်းချင်းတနက်နဲ့ပြန်ပစ်ချတဲ့ဖြစ်စဉ်လေးနော်အခုဒီပသိမ်ဖက်မှာဆိုရင်လဲရဲကဒီရဲတက်ချက်ကြီးတယောက်ကိုဖျက်ပြီးလုတ်လို့ဆိုပြီးတော့ရဲဥရဲမှုတွေခေါ်ဆစ်တဲ့အချိန်မှာရဲတက်ချက်ကြီးကနှထင်ကိုဓာတ်နဲ့ထိုးတက်ပြီးထွက်ပြေးသွားတယ်ဆိုတော့ဖြစ်စဉ်လေးတို့ချင်းချင်းကမှပြူပြေးလုံးဝပြုတ်ကွေးနေကြတယ်နောက်တခါဒီနတ်တခါဘုံမူကြီးစီးတဲ့ကောင်လေးခေါ်ယူဟိုသူဖျက်ပြီးလုတ်တယ်ဆိုပြီးတော့ဗန်းပြကျက်နဲ့လွေးသုံးသားလုတ်တယ်ဆိုတဲ့ဗန်းပြကျက်တွေနဲ့ကြက်သိမ်းပေါင်းပေါင်းနဲ့ချီပြီးဒိစီရမီရဲတယ်ဆိုတဲ့တဲ့နေဒါလေးကြီးကြီးအားတို့ချင်းချင်းကမှလည်းလုံးဝပြုတ်ကွေးအနေပြီးလုံးဝမင်းအောင်လည်းဟာဒီဖုံးပြီးလို့မရနိုင်တော့အောင်ရင်းကောင်းနော်ဒါကြောင့်သူကရေပြီးလူရေပြီးလူဗန်းပြပြီးတော့တကယ်ကိုပဲအောက်ချီမှာဘာမှမဖြစ်လေဟာဆော်ပြီးပြည်သူကိုဆက်လက်လီလေလှဲစားဖို့ကြိုးစားနေကြကြိုးစားနေတဲ့အချိန်ဖြစ်ပါတယ်ဒါကြောင့်မလို့နောက်ဆုံးပြောရင်တနလင်ကုန်းပြောခဲ့တဲ့စကားတစ်ခုနေပဲကျွန်တော်ညီကိုချုပ်ပြသည်အဲ့ဒါကတော့မင်းဟာတဲ့လူတချို့ကိုအချိန်လုံးအယူလုပ်လို့ရမယ်အဲ့တော့မင်းအွန်လိုင်းဆော်ယူမင်းဟာနိုင်ငံသားတချို့ကိုသာမင်းလီစေလက်ထားလို့ရမယ်နောက်တစ်ခါမင်းဟာလူအားလုံးကိုအချိန်တချို့မှာမင်းဟုတ် sorryလူတချို့ကိုတစ်ချိန်လုံးလှည့်ထားလို့ရမယ်တဲ့လူအားလုံးကိုအချိန်တချို့မှာလှည့်ထားလို့ရမယ်ဒါပေမဲ့လူအားလုံးကိုတစ်ချိန်လုံးလှည့်ထားလို့မရဘူးဒါအစ္စရာဟင်လင်ကုန်းပြောခဲ့တဲ့ထင်ရှားတဲ့အဆိုမျိုးဖြစ်တယ်အဲ့တော့မင်းအွန်လိုင်းကလူတချို့ကိုတစ်ချိန်လုံးလှည့်ထားခဲ့ပြီလိန်လေခဲ့ပြီသူတပ်ဖွဲ့ဝင်နဲ့အပါဝင်ပေါ့ဒါပြီးတော့တနိုင်ငံလုံးဒီလောက်သူတိုင်းသားအားလုံးအပါဝင်တနိုင်ငံလုံးလည်းအချိန်တချို့မှာသူလှည့်ထားနိုင်တယ်လည်းကနိုင်ငံလို့သူရဲ့ဒီနိုင်ငံတော်အချိန်မှအုပ်ချုပ်ရေးကောင်စီဆိုပြီးတော့ပဲတို့တော့ပဲအချိန်မှကြီးရပဲအောင်မြင်တော့မလို့လို့ပါလို့လည်းဒီကရောင်းနိုင်ငံမျိုးတစ်ချိန်လုံးအဲဒါပေမဲ့ तू ကဒီမားတော့တာတကူကတော့လူအားလုံးကိုအချိန်လုံးလှည့်ဖြားလိန်လည်နိုင်နိုင်မယ်လို့မင်းအွန်လိုင်းတကွအတွက်မှားပါဖြစ်တယ်အဲ့တော့ကျွန်တော်လူအားလုံးဟာမင်းအွန်လိုင်းလှည့်စားလိန်ညာမှုကိုကောင်းတာသိရှိပြီးတဲ့နောက်၃နှစ်ကျော်ဖြတ်တန်းရင်ဆိုင်လာခဲ့တဲ့အတွေ့အကြုံတွေကိုလူအုံနောက်နဲ့တွေးကြည့်ပြီးတဲ့နောက်မင်းအွန်လိုင်းလက်အောက်မှာစက်နေရင်လူဖြစ်ကနေကိလေသာဖြစ်ပြီမြင်တက်ရောက်သွားလိမ့်မယ်ဆိုတာအားလုံးတွေးမိရှိပြီးဖက်စစ်အာလာဂျီစနစ်အများဆုံးညီကုန်းချုပ်ဖို့လက်ရှိကြုံနေရတဲ့တဘာဝဝင်ဘေးကြီးကိုလည်းအန်တုရင်ဆိုင်ဖြတ်ကျော်ရင်အာလာဂျီစနစ်တခုလုံးပြတ်သုံးဖို့တူတူကွာရုန်းကန်ကြပါစို့လို့ကျွန်တော်တိုက်တွန်းနှုတ်ဆက်လိုက်ပါတယ်ကဲဒါတော့ဘုန်းကြီးမျိုးစင်ပြီလို့ဖြစ်ပါနော်တကယ်ပဲခွန်အားရစရာတွေပြောသွားတာတကယ်ပဲလေးစားဖို့ကောင်းပါနော်အဲ့တော့ဘုန်းကြီးလည်းအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ဗီဒီယိုတစ်ပုဒ်ကတော့ကိုရှယ်လေးပြောထားတဲ့သတင်းလေးဖြစ်ပါနော်တစ်ချက်ထားထောင်ကြည့်လားလူလူချားပြားမင်းတို့လာရှိုးသိန်းတော့အမေရိကန်ဒေါ်လာ15ဘီလီယံကျော်တန်တဲ့မူရစ်ဆေးဝါးဂိုဒေါင်ကြီးတွေကို
မင်းတို့နဲ့ဝါဒီဇော်မင်းထွန်းဘာပြောတယ်လဲမြမစကစကဝါဒီဝင်လာဖို့သူတို့နဲ့ agreement လုပ်လိုက်တယ်ဆိုတာ That's it the point That's it the point Whatever you thought about that I have the recorded ဒီ MMDA တွေလာရှိုးမြို့ဒေသဘက်ဝင်လာတော့ဒီမွေးစေဝါဂူတော်နေကိစ္စစပြီးပြောတာတော့ကိုရှယ်လေးဖြစ်ပါတယ်နော်That's it, the point, man, the point, man. Yeah? The kappa long go phyan ni de. Mu ye sewa go rong ji de go thi ma so lo. Nyama saka sa ye, wa ye, min no ye. Paung mi lo akong te twa ja da le. 15 billion dollars. You confiscate about that.အခုအရာကြီးကိုဟဲ့ကောင် MND မရှိထွက်လိုက်မင်းတို့ရသွားတဲ့မူရဲ့ဆေးဝါးဂိုတောင်ကြီးကမူရဲ့ဆေးဝါးတွေဝါတွေလာချူရမခမကြသေးဘူးနော်ဝါတွေဝင်လာတဲ့ချိန်ငါ့ကိုလာလာမင်းနေလို့မင်းတို့လာမေးတဲ့အုံနောက်ဟုတ်ပြီနော်ချီပါပါချင်းလောက်ဝင်လာတဲ့အုံနောက်နဲ့ငါ့ကိုလာမမေးနဲ့ငါပြောနေတယ်အလုံးကိုဖြတ်နဲ့မူရဲ့ဆေးဝါးဂိုဒေါင်တွေကို MND ကရသွားပြီလေအဲ့အကျိုးစီးပွားကအပိုင်တစ်ပတ်ဟုတ်ပြီနော်ဘဝနဲ့တူယူသွားတဲ့အကျိုးစီးပွားတစ်ပတ်တရုတ်အကျိုးစီးပွားအကောင့်ထဲပေါ်ပေးရတဲ့သူ့အဖေဖုံးကြားရှင်နဲ့ဖုံးကြားပုနှစ်ထောင်နဲ့ကိုးခုနှစ်ကဖြစ်ခဲ့တဲ့ပြဿနာတွေမှာနှစ်ဖက်စလုံးဘဒူမမနိုင်မဲနဲ့ပယ်အုပ်စုတက်လာပြီးတော့အခုပယ်အုပ်စုကိုရှင်းကြတဲ့အချိန်မှာ MNDA မင်းတသိလေမင်းဗမာလွတ်လပ်ရေးမှာ MNDA ရဲ့ခွေးမသားတကောင်မှပါခဲ့မြန်မာနိုင်ငံရဲ့မတရားပြုလုပ်မှုခဲ့တဲ့နှစ်ပေါင်း80ကျော်တဲမှာ MNDA တကောင်မှပါခဲ့ဟုတ်မလားမင်းတို့နေပြီးတော့မှာမင်းတို့လှုပ်ရှားတာငါသိတယ်ဒါပေမဲ့ငါတို့လူချင်းတာအဲ့ဒါမဟုတ်မင်းတို့ကထင်မယ်ဟာငါကိုရှယ်မျိုးခွေးမသားတယ် MNDA ကြီးငါပြောလိုက်မယ်မင်းတို့အမေလင်ထက်ဂုံတိတ်ခါကြီးတဲ့အမျိုးတမိုင်းမှာတရုတ်ဘရင်ကိုစော်ကားပြီးဗမာပြည်ကိုလာအကူကြီးတောင်းပြီးတော့ဖင်ပြူရှင်ကိုဖင်ပင်ခေါင်းပင်နဲ့မင်းတို့အဲ့ဒီမှာဂုံချောပြီးတွားတိုက်ရတဲ့ပြဿနာမင်းတို့ကိုကန်တဲ့ကောင်ဘာပိုင်လဲဆိုတာမင်းတို့ကုန်တိတယ်ငါတက်ကြီးကိုဟာ no ငါမပြောငါစစ်တပ်ကိုတလုံးမဲ့ပြောတယ်နော်စစ်တပ်မှာတခိုးလူလိန်လူယုံမှာဒီသုံးခုအုပ်ချုပ်ထားတယ်အဲ့ဒီစစ်တပ်ကြီးကိုပြုပြင်ပြောင်းလဲရမယ်။အဲ့ဒီလိုပြုပြင်ပြောင်းလဲပြီးရင်အဲ့ဒီနိုင်ငံကြီးတန်မာရမယ်။အဲ့ဒီပြုပြင်ပြောင်းလဲမှုကြီးပါဖက်ဒရယ်ပြည်ထောင်စုတတ်မတော်ကြီးဖြစ်ရ။ငါတို့ကဒီလိုမြင်တာ။ဟာမင်းအောင်လိုက်ကိုဖန့်လက်ဘင်းနေဖြတ်လဲအဲ့ဒီစစ်တပ်ပြောင်းလဲခြင်းမှာပြောင်းလဲ။ကဲဒါတော့ကိုရှယ်လေးရဲ့ view ဖြစ်ပါတယ်เนาะအဲ့တော့သူပြောချင်တာကတော့ MDA ထုတ်ပြန်ချက်နဲ့ပတ်သက်ပြီးသူတို့ဘက်ကလည်းတော်တော်လေးကိုပောက်ကွဲနေတွေ့ရပါတယ်เนาะအဲ့တော့ဒီ last show မြို့သိမ်းတိုက်ပွဲတုန်းကဒီ Louis Silva Gourang ဒေါ်လာ15ဘီလီယံဘုံနဲ့ပတ်သက်ပြီးတော့သူထုတ်ပေါ်ပြောဆိုလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီပေါ့เนาะအာ MDA ရဲ့ထုတ်ပြန်ချက်ပေါ့ဒီကရင် Borisov Tito ရဲ့သဘောထားလေးရတခြားမေးမြန်းထားတာလေးချက်လောက်ကြည့်ကြည့်အောင်เนาะသင်ရတာတခုကကျွန်တော်တို့ဆက်အနာရှင်စနစ်ဘယ်အနာရှင်စနစ်မဆိုတိုက်ဖြတ်ပြီးတော့ကျွန်တော်တို့ Federal ပြည်ထောင်စုနဲ့တူထောင်သွားမယ်ဆိုတာဒီကျွန်တော်တို့ဒီတိုက်ပွဲဝင်တဲ့တော်လိုင်းအဖွဲ့စည်းတိုင်းကအာတော်လိုင်းအဖွဲ့စည်းတော်တော်များများကသဘောတူထားကြတယ်လေဒါပေမဲ့လို့အဲထူးခြားတာတခုကကျွန်တော်တို့တိုင်းပြည်ကိုချောက်ပချာအနာပိုင်းတိကျလော့လော့သောတိုင်းပြည်တည်ထောင်မယ်လို့ဘယ်အဖွဲ့မှကုတဲ့ဒီကျွန်တော်ပြောတယ်မကြားပါဘူးညာအဲ့ဒါရှင်းရှင်းလေးပါဆရာဒီကြာနာတခုရလို့ကျွန်တော်တို့ပြောနိုင်တာတော့ကျွန်တော်တို့ Federal Unit တွေကျွန်တော်တို့ပြည်နယ်အကောင်ကြီးအတွက်ဆိုပြီးတော့ကျွန်တော်တို့လှုပ်ဆောင်နေတဲ့အခွင့်အရေးကသူပြင်ကျွန်တော်တို့ကဒီဒီတန်းတူရေးနဲ့ကိုယ်ပိုင်ပြတ်တန်းခွင့်ရတော့ကျွန်တော်တို့အပြေအဝကင်ထားမယ်လေအဲ့ဒါကင်ထားပြီးတဲ့နောက်မှာခုနကျွန်တော်ပြောသလိုပေါ့
နော်အချုပ်ချာအနာပိုင်းလွတ်လပ်တော့တိုင်းပြည်ဆိုတော့ဘယ်သူမှလည်းတိဆောက်မှာမဟုတ်ဘူးအဲ့ဒါတော့ကျွန်တော်တို့ရဲ့ဒီပြည်တော်စုထဲမှာပဲကိုယ့်ဟိုဆိုတန်းတွေနဲ့ကိုယ်ပြန်လည်ကိုယ့်ကိုပြည့်ဝချစ်သုံးတော့မှာဖြစ်တယ်နောက်တစ်ခုက MNDA ကိုကန့်အဖွဲ့ပေါ့ကိုကန့်အဖွဲ့ကတော့ဒါစက်တင်ဘာ17ရက်နေ့မှာဒါထပ်ပြီးတော့သူတို့ကြေညာချက်ကိုတီးပြုတ်လိုက်တယ်အဲ့ဒါကတော့သူတို့အပြစ်ချက်ချင်းရက်မယ်တရုတ်ရဲ့ဂျာဝင်မှုနဲ့နိုင်ငံရေးကဆွေးနွေးမယ်လို့ပြောတယ်ဒီနေရာမှာပို့ပြီးတော့ဟိုပို့ပြီးတော့ထူးခြားတဲ့ချက်တွေကသူက UNG နဲ့ပူးပေါင်းဆောင်မှုမရှိဘူးနောက်တစ်ခုကတရုတ်ကိုစန့်ကျင်နေတာမြန်မာနိုင်ငံကိုစန့်ကျင်နေတဲ့နိုင်ငံတကာအဖွဲ့အစည်းတွေနဲ့သူတို့ပူးပေါင်းမှာမဟုတ်ဘူးဒါတွေလည်းပါတာပေါ့လေဆိုတော့ဒီကြေညာချက်နဲ့ပတ်သက်ပြီးတော့အခုဆရာတို့အနေနဲ့ကဘယ်လိုသဘောထားမျိုးရှိလဲဗျာအခုနဆရာမေခဲ့တဲ့ကိုကန့်အဖွဲ့ကနေပြီးတော့ဥပဒေပေါ့နော် MNDAA ကနေပြီးတော့အပြည့်ရက်မယ်ဆိုတဲ့ဟာပေါ့နောက်ပြီးတော့တရုတ်ရဲ့အကြောင်းအမူနဲ့ပတ်သက်ပြီးနိုင်ငံရေးရဆွေးနွေးမယ်ဆိုတော့ကြေညာရထုတ်ထားတဲ့ပုံမှာတော့ကျွန်တော်တို့ဘာမှပြောစရာမရှိပါဘူးသူအကြောင်းနဲ့သူရှိနေကြပါတယ်လေကျွန်တော်တို့ဘာမှဟိုတူကြပြောစရာမရှိဘူး plus ဆိုတော့ကျွန်တော်တို့ပြောချင်တာတော့ဘာဖြစ်ဖြစ်ဒီစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့မတူညီတဲ့အခြေအနေ background တွေနောက်ခံအကြောင်းအရာတွေကနေပြီးတော့ဟိုကိုယ့်ရဲ့ဟိုစွမ်းအားနဲ့ကိုယ့်ရဲ့ပြည်သူလူထုနဲ့လက်တွဲပြီးတော့ကျွန်တော်ကိုနီကိုဟန်နဲ့လုပ်နေတာအခွက်တွေကြီးပဲဖြစ်ပါလေလေကျွန်တော်တို့အားလုံးဟာအတိမပြည့်ရပဲအနေထားရှိတယ်အတိနဲ့မပြည့်ရတဲ့အနေထားအချက်တည်းမှာအဓိကကျတာတော့ကိုယ့်ရဲ့နောက်ခံသမိုင်းကြောင့်မတူညီတဲ့အပေါ်မှာတော့ဟိုလုံနီးလုံဟန်တွေကဘယ်လိုမှမတူနိုင်ဘူးဆိုတာဒါကျွန်တော်တို့အတိမပြည့်ရမယ့်အချက်တစ်ချက်ပဲဖြစ်ပါโอเคဒါတော့ MMD ရဲ့စာနဲ့ပတ်သက်ပြီးတော့ KN ကဒီ Prosodonia ပြောပြလိုက်တဲ့အကြောင်းအရာလေးဖြစ်ပါတယ်နော်သူတို့ကတော့မချက်မပြုတ်လို့ပေါ့နော်သူတို့နားလဲပါတယ်ဆိုတဲ့အကြောင်းလေးပြောတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ခုချက်ပြီးဗီဒီယိုလေးကတော့ထိုင်းနိုင်ငံကပြည်သူတွေတကယ်ပဲရေးချတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ထိုင်းမှာဒီလူမျိုးရေးခွဲခြားတဲ့ပြဿနာတွေတော်တော်များများပြဿနာတွေတက်နေတာဖြစ်ပါတယ်အဲ့ဒီပြဿနာတွေကိုလှုပ်ဆောင်နေတာလေအဓိကလက်မဲကြီးကအားလုံးသိရတယ်ပဲမဲအောင်လည်းစစ်ကောင်စီရဲ့လက်မဲတွေလည်းပါတယ်ပေါ့နော်အဲ့ဒီအတွက်ဒါတွေကိုပြောထားတဲ့ဆရာသိမ့်မြင့်ရဲ့ဗီဒီယိုအတူလေးကိုတစ်ချက်ရင်ကြည့်လောက်နော်ကြောက်နေတဲ့ဗမာအလုပ်သမားတွေဗမာစစ်ပြေးဒုက္ခတွေတွေဗမာနိုင်ငံရေးသမားတွေဟာအဖက်ဖက်ကအတင်းကျပ်ခံနေရတဲ့အခြေအနေတွေကြုံတွေ့နေရတာကိုအားလုံးကြားသိကြပြီးဖြစ်ပါလိမ့်မယ်ဖြစ်စဉ်တွေကိုကြည့်လို့ရှိရင်အခြေအနေဟာတော်တော်ရစ်မှာပြီးတော့စိုးရိမ်ရတဲ့အနေအထားကိုမြင်တွေ့နေရပါတယ်ဟွန်းဘယ်နေရာတွေမှာဘလို့ဖြစ်နေတယ်လဲလို့ဆက်စစ်ကြည့်လို့ရှိရင်နံပါတ်1လူမှုကွန်ရက်ပေါ်မှာအမုန်းစကားအနေနဲ့တွင်တွင်ချင်းချင်းဖြန့်ချီနေတာကိုတွေ့ရပါတယ်။နံပါတ်1ထိုင်းရင်ခြေကံလူရန်စားတွေအတွင်အထိဂရဲရိုက်အောင်သွေးထိုးလှုံ့ဆော်မှုတွေလုပ်နေတာကိုတွေ့ရပါတယ်။ဒါကအဆိုးရိမ်ကောင်းဆုံးပါ။နံပါတ်3အချက်ကတော့အာဏာပိုင်အတိုင်းဝိုင်းကပါဥပဒေကိုအသုံးပြုပြီးတော့တင်းကျပ်ချုပ်ချယ်လာတာကိုတွေ့ရပါတယ်။ဒီ3မျိုးဟာတစ်မျိုးနဲ့တစ်မျိုးအပြန်အလှန်ရိုက်ပင်းပြီးတော့ပြဿနာဟာအင်အားကြီးတဲ့ထက်ကြီးထွားလာတာကိုတွေ့ရတဲ့အတွက်အမှန်တကယ်ဆိုးရိမ်စရာကောင်းပါတယ်။ဒီဖြစ်ရပ်ရဲ့နောက်ကွယ်မှာလူအများအလွဲတကူသိမြင်ဖို့ခက်တဲ့လက်မဲကြီးကလည်းပါနေတဲ့အတွက်ကြောင့်ပို့ပြီးတော့စိတ်ပူစရာကောင်းပါတယ်။ဒါမျိုးဟာမကျေပြန့်ခင်ကကြိုတင်ပြီးတော့တားဆီးရမယ့်အရာမျိုးပါ။အခုတော့တော်တော်ကျေပြန့်လာပြီဖြစ်တဲ့အတွက်တားဆီးဖို့ရအချိန်တောင်လွန်းနေပြီလို့ဆိုရမယ့်အခြေအနေပါ။ဒါပေမဲ့ဘဲအခြေအနေရောက်ရောက်ရွှေရှာဆက်ဆုပ်ပွဲရလက်ရာဆိုအမျိုးသားရေးဝါဒအနေရကိုတော့တားဆီးခုခံကြရမှာပါ။ Facebook ပေါ်မှာထိုင်းနိုင်ငံရောက်မြန်မာတွေကိုအဓိကပြစ်မှတ်ထားပြီးတော့အမုန်းစကားဖြန့်ချီနေတဲ့စာမျက်နှာတစ်ခုအကြောင်းကိုပြောချင်ပါတယ်အဲ့ဒါကတော့ Look မြန်မာဆိုတဲ့စာမျက်နှာပါဒါကအထင်ရှားဆုံးစာမျက်နှာတစ်ခုကိုထောက်ပြတာပါအဲ့လိုပဲမြန်မာမုန်းတရေးကိုတနိုင်တစ်ပိုင်းလုံနေကြတဲ့လက်ရာတွေကိုလည်းတွေ့လာရပါတယ်အဲ့ဒီ Look မြန်မာဆိုတဲ့စာမျက်နှာကို2014ခုနှစ်မှာစတင်ဖွင့်ထားပြီးတော့အဲ့ဒီစာမျက်နှာကိုကိုင်တဲ့ Admin 3ယောက်တွေ့ရပါတယ်အဲ့ဒီ3ယောက်ထဲမှာထိုင်းက2ယောက်မြန်မာနိုင်ငံထဲက1ယောက်ဆိုတာကိုတွေ့ရပါတယ်အခုရပိုင်းမှာဝေဖန်မှုတွေတိုးပွားလာပြီးတဲ့နောက်မှာတော့မြန်မာတွေကတယောက်ဟာ admin စင်းကနေပြီးတော့ပျောက်သွားပါတယ်။ထိုင်းတယောက်ကိုပဲ admin စင်းမှာချန်ထားတာကိုတွေ့ရပါတယ်။သူတို့စာမျက်နှာအကြောင်းဖော်ပြရမှာတော့ထိုင်းတွေကဗမာတွေကိုမုန်းတယ်လို့ဗမာတွေကထိုင်းကိုမမုန်းတဲ့အကြောင်းဖော်ပြချင်လို့သူတို့စာမျက်နှာကိုဖွင့်ထားတာလို့ဆိုပါတယ်။ဗမာတွေဟာတကယ်တမ်းမှာထိုင်းတွေထင်တယ်လို့မဆိုပါဘူးလို့လည်းဖော်ပြထားပါတယ်။အဲ့ဒါကသူတို့အပြောပါတကယ်လို့ရကတော့အပြောနဲ့ဆက်ကြံပါပါလုတ်တဲ့အတိုင်းပြောရောဒီ Facebook ကပိတ်မှာဆိုလို့လှည့်စားထားတာဖြစ်ပုံရပါတယ်သူတို့ရဲ့လက်တွေ့ပြောဆိုနေတာတွေဟာမြန်မာနိုင်ငံကအလုပ်သမားတွေကြောင့်ထိုင်းနေမွေးရတဲ့အကြောင်းမြန်မာနိုင်ငံကဈေးတွေတွေကြောင့်ထိုင်းစင်းရသားတွေဒုက္ခရောက်ကြရတဲ့အကြောင်းမြန်မာတွေကိုတင်းတင်းကြပ်ကြပ်အေးအေးယူဖို့အကြောင်းတွေကအများဆုံးဖြစ်ပါတယ်ကဲစစ်ကောင်စီရဲ့ဘယ်လိုမျိုးပါတယ်ဆိုတာသူထပ်ပြီးပြောထားတာနော်ဗမာလူမျိုးတွေကိုထိုင်းမှာနေလို့မရစေချင်ဆုံးသူတွေကတော့စစ်ကောင်စီပါပဲအဓိကအကြောင်းကတော့ထိုင်းနယ်နိမိတ်ကိုခိုးလုံပြီးတော့ဆက်အာဏာရှင်ဆန့်ကျင်ရေးလှုပ်တာကိုမကြိုက်လို့ပါမြန်မာတွေကထိုင်းနယ်စပ်ကိုခိုးလုံပြီးတော့နိုင်ငံရေးလှုပ်လာတာကလည်းအခုမှမဟုတ်ပါဘူး
Taguya, she says, she could be no banker, JJ Bender, Lola. Pity, Nanga, the red, Muri, your non Nitanakama, Josie Waji, Pianara, Fripaka, Pidariga, Miram Chinijava. Time at Tanguya, she says, she couldn't now by Maroga. Tying up a Mau Akuru, Mosaka, Pandi, Tuna Damu, Senator Jan looked at you, but she kept wow. Eric Galari Maroga, Pama Toka, the Yaha, Kula the Magana, Nanganaga, now Nangan the air. Gabwe, Sasha Mugule, Bubio, Yajavari. The Amawe, Pama Nangan Arigo, Pernes Lucian Dama. Sigons letter, per adam, you think the penny. Bomaning an enemy table, toa donamu, but a little shivari. A cool of Sigons letter, da adam, yawai. Sigons yale, permitted to be go, Adama, Simu, Kaina, Muri, nobody. Jetriga, Pikima, Duyale, Pia diva. Tabi, Bamato Lariga, Nezago, toa, double yabido, Tainto Lay letter, Bomaning in the Maria, double me, Bibura, you. တရားမဝင်နေထိုင်သူတွေရဲ့ဓာတ်ပုံတွေပြေးပို့တာမျိုးတွေလုပ်ပြီးတော့ထိုင်းမှာနေလို့မရအောင်လုပ်တာတွေလည်းရှိပါတယ်အခုတစ်ခါဗမာလုံသမားတွေရက်ကိုးစဲတုံးထူတာကိုဗမာနိုင်ငံပြန်လုပ်အောင်မယ်ဆိုတာကလည်းဗမာလုံသမားတွေထိုင်းမှာကြာစီနေလို့မရအောင်ဗမာစစ်ကောင်စီဘက်ကလုပ်တဲ့လုပ်ရပါဒါကလည်းအကြောင်းရှိပါတယ်စစ်မှုထမ်းဥပဒေအရလူငယ်တွေကိုပြန်မေးဆွဲတဲ့အခါမှာထိုင်းမှာဗမာလူငယ်တွေတော်တော
တဲ့ Facebook စာမျက်နှာမှာဆိုလို့ရှိရယ်ဗမာတယောက်လဲ admin အနေနဲ့ပါနေတယ်လို့စစ်ကောင်စီအလို့ကြသတင်းတွေကိုလည်းအဆက်မပြတ်တင်နေပါတယ်ဒါအပြင်မဘအသားတွေကလည်းအဲ့ဒီသဘောထားမျိုးရှိနေတာကိုတွေ့ရပါတယ်ဒါကြောင့်ဗမာမုံတရေလှုပ်ရှားမှုတွေဟာစစ်ကောင်စီရဲ့လက်ရာနဲ့မကင်းဘူးလို့ဆိုနိုင်ပါတယ်ဗမာစစ်အုပ်စုနဲ့ထိုင်းစစ်အုပ်စုဟာနောက်ွယ်ကလက်တွေတွေလို့ယူဆဆရာဖြစ်ပါတယ်ဒါတွေဟာထောက်လိုက်လက်ရာမျိုးဖြစ်တဲ့အတွက်လက်ဆုပ်လက်ကျန်တက်တည်ပြဖို့ခက်တတ်ပါတယ်ဒါပေမဲ့ခြေရာလက်ရာတွေကိုကြည့်ရင်ခက်မှန်းတွက်ဆလို့ရပါတယ်ထိုင်းနိုင်ငံမှာရောက်နေတဲ့ဗမာတွေအပေါ်လူမျိုးရေးမုန်တိမှုတွေလုပ်နေကြတဲ့အကြောင်းရင်းတွေကိုဆက်ဆက်လိုက်တဲ့အခါမှာအခုလိုတွေ့ရပါတယ်နံပါတ်1အချက်ကတော့စစ်ကောင်စီနဲ့မဘသားတို့ကနောက်ွယ်ကနေပြီးတော့တိတ်တဆိတ်သွေးထိုးလှုပ်ဆောင်နေတဲ့အချက်ပါ။နံပါတ်2အချက်ကတော့နိုင်ငံတကာအစိုးရလက်ရာမျိုးချစ်ဝါဒရဲ့ကဘာအနှံ့အပြားခေးရိုက်လာမှုပါ။နံပါတ်3အချက်ကတော့ထိုင်းနိုင်ငံရဲ့အင်အားစုအချင်းချင်းအပြိုင်ပွဲဖြစ်ပါတယ်။ဒီလိုလူမျိုးရေးပြစ်ပတ်ခါတွေဟာအလွန်ရှုပ်ထွေးပြီးတော့အလွန်တိမ်မွေ့ပါတယ်။အလွန်လဲအန္တရာယ်ကြီးပါတယ်။ရိုဟင်ဂျာပြည်ထောင်စုကိုကြည့်ပါ။အခုဗမာတွေဟာရိုဟင်ဂျာတွေရင်ဆိုင်ရတဲ့ဒုက္ခမျိုးခက်ဆန်ဆန်ကြုံတွေ့လာရတာပါ။ဒါမျိုးဟာတူကောင်းတယောက်ကောင်းခုခံကားပွဲလို့လည်းမရပါဘူး။လူအတိုင်းဝိုင်းတစ်ခုလုံးရဲ့ညီညွတ်မှုလိုအပ်ပါတယ်။နိုင်ငံတကာရဲ့ထောက်ပံ့ကူညီမှုလည်းလိုအပ်ပါတယ်။အစိုးရအပြုမှုတွေကိုအပြန်အလှန်တုံ့ပြန်မပြုလို့အောင်ထိန်းသိမ်းနိုင်ဖို့လည်းလိုအပ်ပါတယ်။အောက်ခြေလူသမားလူရန်စားအချင်းချင်းပြဿနာမတက်အောင်အတတ်နိုင်ဆုံးကာကွယ်ဟန်တားဖို့လိုပါတယ်။ဒီပြဿနာကဘာကိုညွန်ပြနေတယ်လဲဆိုတော့ပထမအချက်အနေနဲ့အလုပ်သမားလူရန်စားပြဿနာဟာနိုင်ငံတန်တမိတ်စည်းကိုဖြတ်ကျော်လာပြီဆိုတဲ့အချက်ကိုဖော်ပြပါတယ်။နိုင်ငံတန်တမိတ်စည်းကိုကြော်လာပြီဆိုလို့ရှိရင်အလုပ်သမားပြဿနာကိုလူမျိုးရေးပြဿနာအမြင်နဲ့ဘလို့မှဖြေရှင်းလို့မရပါဘူး။နိုင်ငံတကာအမြင်၊လူသားအမြင်၊လူရန်းစားအမြင်နဲ့ချင့်ကပ်အဖြေရှာမှသာအဖြေကိုတွေ့နိုင်ပါလား။အခုလိုအလုပ်သမားလူရန်းစားပြဿနာကနိုင်ငံတန်တမိတ်စည်းကိုကြော်လာတာဟာဟန်တားလို့မရပါဘူး။ဒီဖြစ်ဖြစ်ပို့ပြီးတော့တွေ့မြင်လာမှာပါ။ဒုတိယအချက်ကတော့ဗမာနိုင်ငံရေးပဋိပက္ခဟာနိုင်ငံတန်တမိတ်စည်းကိုကြော်ပြီးတော့အိမ်ကြီးချင်းတွေကိုပါထိခိုက်လာပြီဆိုတာကိုဖော်ပြပါတယ်။ဒါကတော့ကောင်းတဲ့လက္ခဏာမဟုတ်ပါဘူးဗမာပြည်ထနာဟာတနိုင်ငံချင်းပြည်ထနာအဖြစ်ကနေဒေတာရင်းပြည်ထနာအဖြစ်ကျေပြတ်လာပြီဆိုရင်နိုင်ငံတကာရဲ့ဝင်ရောက်ဆက်ဖက်မှုတွေပိုလာပါလိမ့်မယ်ဘူလုတ်ရှင်တဲ့သူတွေဆုံးမချင်တဲ့သူတွေဩဝါဒပေးချင်တဲ့သူတွေပေါများလာပါလိမ့်မယ်ဆရာတွေများလာပါလိမ့်မယ်ဆရာများရင်တားတည်တတ်ပါတယ်အဲ့ဒါသတိထားမယ့်အရာလို့ဆိုချင်ပါတယ်ခင်ဗျာကဲဒါကတော့အရန်ကောင်းတဲ့ဆရာသိမ့်မြတ်ရဲ့တုံ့သက်ချက်လေးဖြစ်ပါတယ်နော်โอเคအခုကြားတဲ့အတိုင်းဆိုရင်တော့ time မှာတော့ကျွန်တော်တို့ကတော့ဒီဗမာလုံသမားတွေကြားထဲမှာတခုခုပြင်ဆင်ဖို့လုပ်ပြီးဆိုတော့အောင်းလည်းသိပြီဖြစ်ပါတယ်เนาะအဲ့တော့သတင်းအနေအနည်းဆုံးကတော့ဗောနသတင်းအမှန်နဲ့အမှားနဲ့ကိုအမြန်ဆုံးထောက်ပြနိုင်တယ်ဗောနကျွန်တော်တို့လိုမျိုး YouTube channel တွေဆိုလောက်အောင်ဗောနအဲ့ဒါမျိုးသတင်းအမှန်အမှားတွေထုတ်ပြနိုင်တယ်ဒီမီဒီယာတွေပေါ်ပေါ်လိုလာပါတယ်เนาะဒါအပြင်တခြားဗောနဒီကိစ္စတွေကိုကြံတွေနေမယ့်အရာတွေဗောနအစစ်စစ်ဖွဲ့စည်းတာမျိုးတွေကုညီတောင်းတာမျိုးတွေလုပ်တင်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ရဲ့ channel မှာတော့ဗောနအခုလိုမျိုး
တကယ်ကောင်းတဲ့ speaker တွေရဲ့စကားပြောတဲ့ဟာလေးတွေပေါ့เนาะကျွန်တော်တို့အချိန်ပေးပြီးတော့ပေါ့เนาะကောင်းတဲ့နေရာလေးတွေဖြစ်ဖြစ်ဖြစ်ပြီးတော့အာတပိုးတပိုးရအောင်ကျွန်တော်တို့တင်ဆက်နေတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ video တပိုးထဲမှာဆိုရင်မိနစ်ပေါင်း20လောက်ကြာတယ်ပေါ့เนาะဒါတွေကိုကျွန်တော်တို့က video 5 6ခု9ခုလောက်ပေါင်းမှာပေါ့เนาะမိနစ်20လောက်ဖြစ်တော့အောင်အတိုချုပ်ပြီးပြန်တင်ပေးတဲ့အတွက်အဲကျွန်တော်တို့ channel မှာဆိုရင်တော့အဲသတင်းလေးတွေကိုတော်တော်တုံ့နဲ့ရှင်းရှင်းလေးနဲ့မြန်မြန်လေးကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ detail လေးကောက်အောင်ကျွန်တော်တို့စူးစမ်းပြီးတင်ဆက်နေပါတယ်ဟုတ်ကဲ့အစားဆုံးကြည့်ပေးသူရောက်စတိုင်းကိုလည်း2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိတ်ဆာမင်းအောင်လည်းစစ်ကပ်ပေးရေးပေးမုံတိုင်းပေးလူမျိုးရေးပြပြခပေးဘေးပေါက်မှာကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ